အားရိုက်အင်တိုက်အဲ့လိုလုပ်ပေးတာဆိုတော့အမကြီးတော့အမိရပါဘောဒါသူရှေ့ရနေပြီးတော့အဲဆီနီယာတယောက်အနေနဲ့ဒါ तू ဆိုရနှစ်ထိုင်းမှနေရများတာဟုတ်ဆိုတော့ तू ကဒီဘာသာစကားလဲကျွမ်းကျင်တယ်ဒီနေမီလဲကျွမ်းကျင်တဲ့ခါကြတော့အဲဒီကလေးတယောက်ကို तू သူ့ရဲ့ညီမလေးတယောက်လို့အဲဒီလိုမျိုးလေးစောင့်ရှောက်ပေးနေတာဆီနီယာတယောက်ပြီးသားတာပေါ့အဲ तू အကောင်းဆုံး तू လုပ်ပေးနိုင်တယ်ဩအဲ့အတိုင်းပါပဲကရင်လေးရဲ့စိတ်ကအင်းကျွန်တော်လိုပဲလုပ်ပေးဖြစ်တယ်တော်တော်များများကျွန်တော်တွေမဟုတ်ကျွန်တော်ရဲ့ဒီ group တွေရှိတယ်မှာ fan တွေ group တွေရှိတယ်မှာကိုကြီး group တွေရှိတယ်အမှညတော်တို့တော်တော်ပုတ်ကြတယ်ကိုကြီးတွေကပုတ်ဝင်းရကြတယ်နော်သူမသိတာနော်ကိုကြီးတွေအားကိုလိုက်ကိုကြီးကအရန်ဝင်းရတာအားကို group တွေမှာပုတ်ရည်တယ်ကိုကြီးတွေရယ်စုတာကျွန်တော်တို့အသက်ရယ်တွေပဲ30 35 40ရယ်တွေစုတာဒီမှာလေးဝင်းရတယ်ဘလို့ပြောမယ်နိုင်ငံတကာနဲ့ရှင်ပြီးတော့ဒီလိုပြိုင်နေတဲ့ပြိုင်ပွဲတစ်ခုမှာတော့ကိုယ်နိုင်ငံမစ်ကိုတော့နိုင်စေချင်တာပေါ့နော်ဗိုတင်နဲ့သွားတဲ့တချို့နေရာတွေမှာအမှတ်အားအစားအကုန်လုံးတောင်းအောင်တော့ကျွန်တော်တို့ဝင်းရံပေးတာပေါ့တလောက်ပါပဲအဲ့လိုကြီးတော့မဟုတ်ပါဘူးဝင်းရံပေးသင်းလို့လည်းဝင်းရံပေးတာပါအထူးကားဖြင့်ကျွန်တော်တို့ဒီဟိုတာမန်လူတွေထက်ကိုကျွန်တော်တို့ဒီအမှုပညာရှင်တွေဝင်းရံပေးတဲ့အခါမှာကျွန်တော်တို့ဝင်းရံတော့ကျွန်တော်တို့နောက်မှာ fan တွေရှိမယ်အဲ့လိုမျိုး group ဖွဲ့ထားတယ်ရှိတယ်အဲပြီးတော့ပြိသက်တွေရှိတယ်အဲ့ဒီအားတွေရတယ်ပို့ပြီးတော့ထိရောက်တယ်လေအဲ့တော့ဟိုတာမန်လူတယောက်ထက်ကိုအကုန်လုံးဝင်းရံနေပြီးတော့ပို့ကောင်းတာပေါ့နော်ကျိုးလဲဩသူတို့တော့ဝင်းရံပေးတယ်အားတို့လည်းဝင်းရံပေးတယ်ပေါ့အဲ့ဒီလိုမျိုးကိုနိုင်ငံမစ်ကိုဒါလိုပဲနိုင်ငံတကာနဲ့ရှင်ပြိုင်နေတဲ့အခါမှာလူတိုင်းကစိတ်ထဲမှာရှိကြပါတယ်သူ blame နေတယ်လို့ရှိတယ်တကယ်တမ်းကိုနိုင်ငံမစ်ကိုပဲသူတို့နိုင်စေချင်ကြတာပါသူရဲ့မသိစိတ်ကတော့ညာပြီး blame နေအငုံစိတ်တွေကမပြောက်သေးလို့အာဝမ်းသာပါတယ်နော်ကလေးတယောက်ကိုအကုန်လုံးနိုင်ငံတကာချစ်ပြီးတော့ဟုတ်ဝင်းရံပေးတာထိုင်းကလူတွေဆိုပုတ်ချစ်ကြတယ်သူနော်ထိုင်းပြည်သက်တွေတော်တော်များသူဝင်းရံကြအဲတခြားနိုင်ငံမစ်တီးယားဆက်ဝင်းရံပေးကြတဲ့အတွက်တကယ်လည်းကုန်ပြီပါတယ်ကလေးတရားအောင်မြင်မှုလေမစ်တီးယားရှီကဘာမျှော်လင့်ချက်ရှိမှာတော့သူ crown ပိုင်ဆိုင်နိုင်နိုင်ငံအတွက်ကုန်ဆောင်နိုင်ရပြီပေါ့ဘာတွေများမျှော်လင့်မလဲဟုတ်တယ်ဟုတ်တချို့ state တွေ state ပေါ်မှာကြတော့ဟိုဘယ်လိုပြောမလဲအကောင်းဆုံးသူလုပ်ပြနိုင်အောင်ပဲကျွန်တော်တို့ကဝိုင်းပြီးတော့အားပေးရမယ်တွန်းအားပေးရမယ်အဲအားပေးရမယ်အဲလိုမျိုးပါပဲအဓိကကမြန်မာကိုကဘာသိစေချင်လဲအဲ့လိုစိတ်လိုက်အင်းပေါ့မြန်မာကိုတခြားနိုင်ငံတွေကဆာဟာဒီစု crown ရပါပြီဆိုမြန်မာနိုင်ငံကရသွားပြီသူမသိတဲ့နိုင်ငံတွေဆိုရှာကြမှာပဲလေဩမြန်မာဆိုတာဟုတ်တယ်လားကိုယ်နိုင်ငံကိုသိစေချင်တာပေါ့အင်းပေါ့ဗိုတင်ပေးဖက်ဆက်ကို Instagram ဗိုတင်လည်းပေးရမယ် Instagram ကိုလည်းကျွန်တော်တို့များများသုံးပြီးတော့follow လုပ်ပေးရမယ်နိုင်ငံတကာမှာကြောက်ရသူ Instagram ပဲသုံးတာအများတဲ့ခါကျတော့ကျွန်တော်တို့က Instagram က follow ဟိုများများလုပ်ပေးဖို့လိုတယ်တချို့မလုပ်ရသေးလို့ရှင်လည်းလုပ်ပေးလိုက်ပါနော်ဗိုတင်လေးလည်းအဲသူမလျော့တော့ဆက်မပြက်လေးစောင့်ကြည့်ပြီးတော့ဝင်ရံပေးကြပါလို့ပြောချင် Instagram ပုံများ Instagram ပွဲကြတော့ဟိုပို3ထားမိတယ်ပြီးတော့ပြိုင်နေတဲ့ဒီ organizer ကလည်းထိုင်းရဆိုတော့ကိုယ်အင်ဒီနာချင်းနိုင်ငံလည်းဖြစ်တဲ့ခါကျတော့ဟိုပို့ပြီးတော့အကြည့်များတယ်ပေါ့ Instagram ပွဲကို3ထားမိတဲ့ချိန်မိမိပွဲကစပြီးတော့3ထားမိတဲ့ချိန်อ๋อกูเกยมาเลยกูโหลูမျိုးလဲดูได้ခါကျတော့อ๋อ तू ต่อပါတယ်ဗောตัวนโกတွေอ่ะလို့ตတ်ตတ်လက်လေးသူရဲ့ Facebook တွေอยู่ပါတယ်ညနโกอ่ะ friend man ဆိုတော့မြင်နေကြอ๋อตีญมาလေးပါပဲဗောအဲတော့ต่อပါတယ်มิมี่อ่ะဟိုဘယ်လိုပြောမလဲเกยหินလူမျိုးတွေစိတ်တက်ကအဲ့လိုပဲဟမ်အဲ့လိုပဲไอ้တိုင်းပဲအဲချစ်ချစ်မုံမုံလုပ်ပေးစရာရှင်လုပ်ပေးလိုက်တယ်အဲ့လိုမျိုးမြစ်တာလဲအပြည့်စေတနာပါတယ်အဲ့လိုမျိုးအားရိုက်အင်တိုက်အဲ့လိုလုပ်ပေးတာဆိုတော့အမကြီးတော့အမိရပါဘောဒါသူရှေ့ရနေပြီးတော့အဲဆီနီယာတယောက်အနေနဲ့ဒါ तू ဆိုရနှစ်ထိုင်းမှနေရများတာဟုတ်ဆိုတော့ तू ကဒီဘာသာစကားလဲကျွမ်းကျင်တယ်ဒီနေမီလဲကျွမ်းကျင်တဲ့ခါကြတော့အဲဒီကလေးတယောက်ကို तू သူ့ရဲ့ညီမလေးတယောက်လို့အဲဒီလိုမျိုးလေးစောင့်ရှောက်ပေးနေတာလေးမြင်ရတော့တကယ်ဝမ်းသာပါတယ်ပီတိလည်းဖြစ်မိတယ်ဟုတ်တယ်နီနီလည်းတော်တော်လေးဝန်းရံပေးဖြစ်ပါတယ်နီနီတော့ရတယ်နီနီကြတော့ तू ကကျွန်တော်နီနီရဲ့ဟို post ပေးတာလေးတော့သဘောကျနီနီရယ်အခုလက်တလုံးနီနီကြော်ညာလေးတော့ကျွန်တော်ကြည်လိုက်သေးရလေဟိုကဘာလဲဘာလဲစိန်ဆိုင်ကြော်ညာလားဝိတ်စိန်လားပါတာသူတို့ကြော်ညာထားရရလေအဲ့လိုဟိုဘယင်မတယောက်လိုပုံစံမျိုးလေအဲ့အဲ့လိုမျိုးလေးပေါ့ဟောရင်လေးနဲ့ကျွန်တော်မိုက်တယ်နော်အဲ့ကျန်စံလေးကျွန်တော်ကြည်တာသဘောကျသူလှုပ်ထားတဲ့မူကလေးတော်တော်မိုက်အင်းပေါ့ပူပြီးတုတ်တက်လာတယ်ဖန်အင်အားလဲဒီမမာတွေကမြို့ချစ်စိတ်နဲ့ဝန်းရံကြတဲ့ဘာလဲတော်တော်လေးများလားအမစီနီယာတယောက်ပြီးသားတာပေါ့အဲသူအကောင်းဆုံးသူလုပ်ပေးနိုင်တယ်ဘယ်ဆိုအဓိကသူအထိုင်းမှနေတဲ့ကာကြတော့လဲ
ဒီနေမြေကျွမ်းကျင်တာရဲ့အဲလိုအပ်တဲ့အရာလေးတော့ तू ပိုသိတယ်လေပိုသိရခါကျ तू လောက်ပေးဖြစ်တာလေချို့ဆိုလိုလေသေးမရှိဘူးဆိုတော့ကြွကြွလေးလေးဆွဲပြီးဟုတ်လားအဲတစ်ရှူးလေးတွေထဲမုတ်လေးတွေထဲ तू သူ့မြန်လောက်ပေးရှာဩအဲ့တိုင်းပါပဲကရင်ရဲ့စိတ်ကဟွန်းကျွန်တော်လိုပဲဟုတ်တယ်သူ့မှာပြိသက်ပို့ပြီးတော့များလို့ဟိုအဓိကအပြင်ခလီပြိသက်တွေလည်းပို့များနော်တတဲ့ဟိုကြတော့ဝင်ရံပေးတယ်ကျွန်တော်ကြည့်ကြည့်ရလေလူကြီးတွေထဲကခလီပြိသက်တော်တော်များတယ်ခလီရှိဖို့ကမလွယ်ခလီတရားကိုခလီချို့ဆိုတော့လွယ်ဘူးတချို့ကြတော့အဲ့လိုဈေးစကားတွေကြောင်းလည်းပါမယ်ကျွန်တော်တို့ကြတော့ဟိုသူတို့ time မှာလည်းပြင်ပါတယ် time miss ကိုလည်း time miss 2အကူတွေအများကြီးပါပါတယ်မပါဘဲတယောက်တည်းဒီပြိုင်ပွဲဘယ်လိုတက်လို့မလဲအဲရှောက်ပြောနေကြတာတချို့တွေနိုင်ငံတွေကြောင်းဝေးတဲ့ခါကျတော့ဥရောပတို့ဘာတို့ကကြတော့လာဟုတ်ကြတော့နည်းနည်းခက်ခဲတဲ့ဈေးစကားလည်းပါမယ်ခါကျမပါတာလည်းနေမှာပါဒါပေမဲ့သူတို့ဘေးမှာလည်းသူတို့ fan တွေအကူတွေအများကြီးပါပါတယ်မပါဘူးကြတော့မဖြစ်နိုင်ပါဘူးဒါတွေရတော့ဟုတ်တယ်ဟုတ်ဒီပြိုင်ပွဲက round တစ်ခုနဲ့တစ်ခုပြေးတက်ပြေးစင်ရမလွယ်ဘူးလေမိတ်ကပ်ပြင်တယ်အဲ့လောက်ခက်ခဲတဲ့အရာမှမဟုတ်ဟိုပါဘူးလွယ်ကူတဲ့အရာမှမဟုတ်တော့เนาะ